ဒီလိုဒီလိုဖြစ်မဲ့ဆိုတော့အစိုးရတည်ရပါတော့ဘာဖြစ်လို့တတဲရတော့တော်တော်ကောင်းကောင်းကြီးနေပါတော့တော်တော်လေးအဲ့လိုပြောခံနေရတယ်ဆိုတော့အဲတတဲနေရတော့ပြောပြရမရှိပါဘူးသူနေရတော့ဒါခင်လာခဲ့တဲ့အဲဒီကကျွန်တော်မော်ဒယ်စာဖြစ်ပြီးဒီလူပညာလောကတွေမရောက်ပြီးစကူးမကူကြားရခင်လာဆိုတော့ရှင်းနေကိုနေစနေလောက်တော့ရှိမှထင်တယ်ဗောနော်အားလောက်တော့ရှိမယ်အဲ့တော်တော်လေးရင်းနေရတကယ်မောင်နှမကြီးလိုပြောမလားဆိုမလားနော်အဲ့သူကတော့တစ်ချိန်လုံးပွားရပါအကိုလုံးအကိုဒီလိုလူတွေတော့ရှိရဲအကိုသူကကောင်းကြီးရဲ့နော်သူများကြီးကပြောနေကြရဲ့ဆိုတော့ရှိပဲရှိနေပါဘောနော်အဲ့တော့ဂျာထဲမှာလည်းကျွန်တော်ဒီဇလန်တွေပဲရိုက်နေတဲ့ခါကျတော့နည်းနည်းကွဲတက်တာနေဗောနော်မီဒီယာကြီးနဲ့တိတ်မတွေ့ဖြစ်တဲ့ခါကျတော့မပြောဖြစ်တာဗောနော်တေချာတခါသူမဟုတ်ပါဘူးကျွန်တော်ကိုနေကိုကလည်းအဲ့လို Facebook မှာအဲ့လိုဘလို့ခေါ်မလဲပေါ်တင်းမဟုတ်ဘူးလေအဲ့လိုမျိုးမပါမပုံမပေါ်ယုံတမဲပဲကျွန်တော်အဲ့လိုမျိုးလေးတင်ထားတော့ထင်အောင်ထင်မှရဖြစ်ပြပါလို့ကျွန်တော်ကဘာလို့အဲ့လိုတင်လဲဆိုတော့ချွတ်ချောက်လေးကျွန်တော်ပြောကြရမှာနော်အပြလိုက်ပြီးရောဘာဖြစ်လို့အဲ့လိုလုပ်နေရလဲပုံရှုအဲ့တော့ပုံရှုကိုရှုလောက်တာတော့မဟုတ်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်အနေထားပါတော့အလူပညာသမားဖြစ်တဲ့အတွက်ဒီဘက်ကကျွန်တော်ကောင်းပါလေးလည်းကျွန်တော်ငင်းတာပါတယ်အဲ့ကျွန်တော်လည်းခြားအလူလိုမျိုးသူ့လိုကိုလိုပဲအဲ့လိုကျွန်တော်ပါလေးပေါ်တင်ပါနော်လူရဲပုံလေးတင်ချင်ပါတယ်ဒါပေမဲ့အဲကျွန်တော်အတွက်အနေထားအရအဆင်မပြေတော့လူပညာသမားဖြစ်တဲ့လူတွေကတော့ဝိုင်းကြီးတဲ့ခါကျတော့အဆင်ပြေနေတော့တမျိုးပါနော်အဆင်မပြေတဲ့ခါကျရင်တော့ဝိုင်းဝန်းပြောဆိုမယ်အဲ့ဒီဒန်လေးကိုကျွန်တော်ကတော့ဘာမှမဖြစ်ဘူးယောက်ျားလေးတည်းလို့ဆိုတော့ကောင်မလေးတို့မထိခိုက်စေချင်ဘူးအဲ့တော့ကျွန်တော်စိတ်ကူးလေးနဲ့ပဲကျွန်တော်လိုပြီးတော့ပုံလေးပဲတင်တာနော်ဒီတိုင်းပဲဆက်တင်တာနောက်လည်းဒီလိုပဲတင်ချင်ပါဘောနော်တေချာဒီကကျွန်တော်ကောင်မလေးကတော့လူပညာလောကကြီးမဟုတ်ဘူးတင်ရတယ်ချစ်တဲ့ကြောင်းပါတယ်အဆင်ပြေတယ်နော်ဒီပတ်သက်လို့ဒါတော့ဟိုဘယ်လိုခေါ်မလဲအော်အမောခုနကကျွန်တော်ပြောလို့ပါเนาะအနုပညာသမားဖြစ်တဲ့အတွက်သူဘာလုပ်နေလဲဆိုတာကိုစောင့်ကြည့်ခြင်းခံရတယ်အာသူများထက်ပုံအပြည့်ပြောခြင်းခံရတယ်ဒီလိုပဲသဘာဝတစ်ခုကကိုနဲ့အဆင်ပြေနေရရှိမယ်အဆင်မပြေရရှိမယ်အာကိုနေ့တူကလုပ်နေတဲ့အလုပ်တွေတောင်မှတစ်ခါလေအဆင်မပြေလို့ရှိရင်ခြားအလုပ်လေးတွေပြောင်းလုပ်ရပါတယ်ဗျာနိအဲ့တော့ကို life မှာလည်းကိုနဲ့တဟဇာတာမဖြစ်တဲ့အခါမှာတဟဇာတာဖြစ်တဲ့အရာတစ်ခုကိုအရွေးတာဒါသဘာဝပဲပေါ့နော်အဲကျွန်တော်ဒီလိုပဲဟိုပြိသက်တွေအဲ့လိုပဲထင်စေချင်ပါတယ်ကိုနဲ့အဆင်မပြေတဲ့အခါ shift 7နဲ့ကိုနဲ့အဆင်ပြေမဲ့အရာတစ်ခုကိုရွေးလိုက်တယ်ပေါ့နော်အဲကျွန်တော်လည်းအဆင်ပြေမဲ့အရာတစ်ခုကိုအဲရွေးတယ်အဲကျွန်တော်ရွေးချက်ပိုင်းကိုလည်းကျွန်တော်ရွေးရဲအဲ့လိုလေးပဲမြင်စေချင်ပါတယ်ပေါ့အဲ့တော့ဒါပြိသက်တွေကို official ခါမတရားတာတေးရပေါ့နော်ဒီလိုဆိုတော့ဒါတော့ anniversary ထပ်တမ်းပြီးတော့ဒီလိုရအောင်ပါဟုတ်ပါပါโอเคป่ะเอ้อตัวนี้เนี่ยส่วนเนาะยินดีมุปกติเลยป่ะนะบลาพูดแต่ดูอ้างตัวได้ทีเดียวเสร็จเลยအနုကျွန်တော်အနုပညာလောကတွေမှာဆိုရင်ကျွန်တော်လည်းခင်တဲ့အနုပညာရှင်တွေတော်တော်များပါတယ်ဒါပေမဲ့အဲ့တော်တော်များရတဲ့နေရာမှာအရင်ရင်းတဲ့လူတွေလက်ချိုးယူလို့ရတယ်၅ယောက်မပြေဘူးအဲ့၅ယောက်ထဲမှာတက်တက်ပါပါတယ်အဲ့ဒါကြောင့်လဲအဲဒီလောက်ကြီးကြီးသူသိခံမိတာပေါ့နောက်မှဆိုရင်ကျွန်တော်ဖုန်းဆက်ပြီးအောင်ဆဲကောင်းဆဲနိုင်ပါရောအရင်သဘောကောက်ပါတယ်ပြီးတော့အရင်ကိုလို့ခေါ်မလဲသူစနေပေါ့နော်ပုံပုံလေးနေရှိရဲသူတစ်ဖက်သားကူညီအဓိကသူ့မှာအရန်ဟိုကျွန်တော်သဘောကျရချာသူတိတ်ဆန်လေးတွေကိုသူချစ်တတ်တယ်အထူးသဖြင့်သူဖွေးလေးတွေပေါ့နော်ဖွေးလေးချစ်တတ်တယ်အဲနောက်ဟိုဟန်ဆောင်မှုကင်းတဲ့အနုပညာရှင်တယောက်ပြောတဲ့အထဲမှာသူပါတယ်ပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်မြင်နေပေါ့နော်ကျွန်တော်နဲ့ခင်လို့မဟုတ်ပါဘူးကျွန်တော်နဲ့မခင်လဲလူတွေသူနဲ့မခင်တဲ့အခြားလူတွေလည်းကျွန်တော်လိုပဲမြင်ကြမှာပေါ့အော်နောက်တိုက်ပြကြတော့တခုပြဿနာတခုခုဖြစ်ပြီဆိုပုံမှန်လင်းလင်းအဲ့လိုဖြည့်ရှင်းတဲ့တလို့ဟိုဂျင်းထဲမှာအဲ့လိုမျိုးသိပ်ပြီးတော့အဲ့လိုအညိုးတွေအတေးတွေနဲ့အဲ့လိုမှတ်မှတ်ထားတဲ့အတင်မရှိဘူးနော်တခုခုအလိုမကြအရှင်တခုခုပြဿနာဖြစ်ဆိုရင်ပုံမှန်လင်းလင်းနဲ့ရှင်းရှင်းတာများတယ်ဗောနော်အဲ့အဲ့ပုံစံလေးကတိုက်ကတော့တူတယ်ပွင့်ပွင့်လင်းနေဗောဟုတ်ဟောအဲ့လိုအထင်မလွဲကြပါနဲ့ဗောနော်ဘာဖြစ်လို့လဲဆိုတော့ဟိုသူနဲ့ကအဲ့လိုလို့ခေါ်မလဲဗောနော်ဇပင်းတို့အဲ့လိုခန္ဓာကိုယ်အဲ့လိုတွားပြီးတော့နည်းနည်းဆင်နေရပါတော့အဆင်နေတဲ့ခါကျတော့သူလည်းသိပါတယ်ကျွန်တော်ကောင်မလေးလည်းသူလည်းသိအဲ့ကြောင့်လည်းပြီးတော့ဘာမှမဖြစ်တာပါနော်ကျွန်တော်ကောင်မလေးလည်းသူနဲ့လည်းခင်ပါတယ်တငယ်ချင်းတွေပါအေးဆေးပါပဲအဲ့တော့ပြိတ္တတွေနဲ့အဲ့လိုထပ်ပြီးတော့ထင်အောင်ထင်မှမဖြစ်ပါနဲ့သူနဲ့တော့မဟုတ်ပါဘူးတော့ဟုတ်တယ်အဲ့တော့နည်းနည်းခက်တယ်ဗောနော်ပြန်ချင်းမြောက်ခဲ့ကျွန်တော်လည်းကျွန်တော်နှလုံးသားကျွန်တော်လည်းပြန်မေးကြည့်ရပါဘောနော်เนเน่တော့ไอ้ขาတွေကိုဖြည့်ဖြည့်ဖို့ခက်တယ်โอเคครับအခုဦးပညာလို့ရှာမလို့ပဲတကယ်ဟုတ်လားဟာလက်ရှိအဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်အကျဉ်းသားမြင်သားဆိုရယ်ဇလန်တွေကိုကျွန်တော်ဆက်လက်ရိုက်ကူးနေရယ်ဇလန်တွေအဆုံးသတ်ပါတော့ကျွန်တော်ဒီဇလန်တွေရိုက်ရတော့တော့ကြာပြီဂျားထဲမှာကျွန်တော်2လ3လောက်နားလိုက်ပါသေးတယ်နားပြီးတော့မှကျွန်တော်တို့အဲ့ဖွဲ့ဒီအကျဉ်းသားမြင်သား crew တစ်ဖွဲ့လို့ပေါ့နော်အဲ့ဒါရိုက်တာကိုသားညီပုံပုံမြေကောက်ကျွန်တော်တို့ဆက်လက်ရိုက်ကူးနေပါတော့ကျေးဇူးတင်ပါတယ်